လူငယ်လေးတယောက်ဟာကုန်းစုံဆိုင်ထဲကိုဝင်လာခဲ့ပါတယ်ဝင်လာပြီးတော့မှသူဟာအချိုရည်ဘူးကိုကောက်လိုက်တယ်ပေါင်မုံကိုလည်းယူလိုက်တယ်အဲ့ဒီချိန်မှာပဲသူဟာသူ့ရဲ့ဖုန်းကိုကင်လိုက်တယ်ကင်ပြီးတော့မှလူတယောက်စီကိုလှမ်းပြီးတော့ဆက်လိုက်ပါတယ်ပြီးတော့သူဟာစပီကာလည်းဖွင့်ထားပါတယ်အမရေအမတို့စီမှာမြက်ဖြတ်တဲ့အလုပ်ကိုကျွန်တော်လာလုပ်ချင်ပါတယ်ကျွန်တော်လုပ်လို့ရမလားဆိုပြီးတော့မေးလိုက်ပါတယ်ဟိုဘက်ကအမျိုးသမီးတန်နဲ့အမျိုးသမီးတယောက်ကလည်းပြန်ပြီးတော့ပြောပါတယ်မောင်လေးရေအမတို့စီမှာမြက်ဖြတ်တဲ့လူမလိုပါဘူးအမစီမှာအခုမြက်ဖြတ်တဲ့လူငယ်လေးတယောက်ရှိနေပါတယ်အဲ့ဒီလူငယ်လေးကိုအရန်သဘောကျပါတယ်လို့ပြန်ပြောလိုက်ပါတယ်ဒီချိန်မှာပဲကောင်လေးကထပ်ပြီးတော့ပြောပါတယ်အခုအမတို့စီမှာမြက်ဖြတ်နေတဲ့လူရဲ့ဈေးနှုန်းတဝက်ပဲကျွန်တော်ယူပါမယ်ကျွန်တော်ကိုခေါ်ပါလားလို့ထပ်ပြောလိုက်ပါတယ်ဒီချိန်မှာလည်းမျိုးသမီးကရပါတယ်မလိုတော့ပါဘူးကျေးဇူးတင်ပါတယ်လို့ပြန်ပြောပါတယ်ကောင်လေးကဆက်ပြီးတော့ပြောပါတယ်ကျွန်တော်ဟာမြက်လဲဖြတ်မယ်တပြက်စီးတွေလည်းလှည့်ပေးမယ်တန်ရှင်းတွေလည်းလုပ်ပေးမယ်အဲ့ဒါဆိုလို့ရှိရင်ရောကျွန်တော်ကိုခေါ်မလားလို့ထပ်မေးလိုက်ပါတယ်ဟိုဘက်ကအမျိုးသမီးကတော့ sorry ပါ no ပါမခေါ်တော့ပါဘူးလို့ပြန်ပြောလိုက်ပါတယ်သူတို့နှစ်ယောက်ဖုန်းထဲမှာပြောနေတဲ့အကြောင်းအရာကိုဒီကုံစုံဆိုင်ပိုင်ရှင်ကကြားပါတယ်ကြားတော့ဒီကောင်လေးကိုသူဟာဂယုနာတက်သွားပြီးတော့စကားတစ်ခုဝင်ပြောပါတယ်ကောင်လေးမင်းအလုတ်အရန်လိုနေတယ်ဆိုလို့ရှိရင်တော့ဒီဆိုင်မှာလာလို့ပါလားဒီဆိုင်မှာလဲလူငယ်လေးတယောက်လုံနေတယ်ဆိုပြီးတော့ပြောလိုက်ပါတယ်ဒီချိန်မှာကောင်လေးက sorry ပါကျွန်တော်အလုတ်မလိုချင်ပါဘူးကျွန်တော်အလုတ်ရှိပါတယ်လို့ပြန်ပြောလိုက်ပါတယ်အဲ့တော့ကုံစုံဆိုင်အမျိုးသားဟာအံ့ဩသွားပြီးတော့ခုနကပဲမင်းဟာမြက်ဖြတ်တဲ့အလုတ်တစ်ခုကိုအမျိုးသမီးတယောက်စီကဇွတ်တောင်းနေတယ်အခုကြတော့မင်းကအလုတ်မလိုတော့ဘူးလို့ပြန်ပြောတယ်ဘာကြောင့်လဲလို့ကောင်လေးကိုမေးလိုက်ပါတယ်ဒီချိန်မှာကောင်လေးကအော်ခုနတုန်းကကျွန်တော်ဟာမြက်ဖြတ်တဲ့အလုပ်ကိုလိုလို့ဖုံးဆက်နေတာမဟုတ်ပါဘူးကျွန်တော်ရဲ့လှုပ်ဆောင်ချက်တွေကိုအဲ့ဒီအမျိုးသမီးဟာကြိုက်မကြိုက်ကျွန်တော်ဟာစစ်ဆေးကြည့်တာပါတကယ်တမ်းပြောရမယ်ဆိုလို့ရှိရင်တော့သူခုနကပြောနေတဲ့သူ့အိမ်မှာမြက်ဖြတ်တဲ့ကောင်လေးဆိုတာကျွန်တော်ပါပဲလို့ပြန်ပြောလိုက်ပါတယ်ဒီအကြောင်းအရာတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကိုယ်ပိုင်စီးပွားရေးလုပ်တာပဲဖြစ်ဖြစ်ဝန်ထမ်းလုပ်တာပဲဖြစ်ဖြစ်ကိုယ့်ရဲ့ performance appraisal လို့ခေါ်တဲ့လှုပ်ဆောင်ချက်တွေကိုအမြဲတမ်းတိုင်းထွာစစ်ဆေးနေဖို့လိုပါတယ်ကိုကတော့အကောင်းဆုံးလုပ်ပေးတာပဲကိုကတော့အကောင်းဆုံးဆိုတာကိုပေးတာပါပဲဒါပေမဲ့ကိုရဲ့ boss ကိုရဲ့ဖောက်သည်တွေဟာကိုရဲ့ဝန်ဆောင်မှုတွေကိုသဘောကျရဲ့လားကိုရဲ့ဝန်ဆောင်မှုကိုကြိုက်ရဲ့လားဆိုတာကိုစစ်ဆေးနေဖို့လိုပါတယ်ကျွန်တော်ရဲ့ company မှာဆိုလို့ရှိရင်လေလားစဉ်ကျွန်တော်ဟာဝန်ထမ်းတွေရဲ့ performance appraisal တွေကိုတိုင်းထွာပါတယ်ဒီလဘယ်သူကတော့ဘလောက်တော်နေသလဲဒီလဘာတွေလုပ်ထားသလဲစေတာကက်ကိုမှီရလားစေတာကက်ကိုကြော်သွားပြီလားကျွန်တော်တို့တိုင်းထွာပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာအောင်မြင်ရင်လည်းကြီးပွားတိုးတက်ချမ်းသာခြင်းနဲ့ဆိုလို့ရှိရင်တော့ကိုယ့်ရဲ့ဖောက်သည်တွေကိုနဲ့လှုပ်ဖို့ဂိုင်းဘက်တွေကိုယ့်ရဲ့ boss တွေစီကနေပြီးတော့ကိုယ့်ရဲ့လှုပ်ဆောင်ချက်တွေကောင်းမကောင်းသူတို့စီကနေမေးကြည့်ပါပြန်ပြီးတော့တိုင်းထွာကြည့်ပါလိုအပ်နေသေးတယ်ဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့တိုးတက်လာအောင်ပို့ပြီးတော့ကောင်းတဲ့ကောင်းလာအောင်ကြိုးစားပါဒါမှသာလျှင်အောင်မြင်တိုးတက်တဲ့လူငယ်တွေဖြစ်မှာပါဒီဗီဒီယိုထဲကနေပြီးတော့လူငယ်တို့အကျိုးရစုံတရားရတယ်ဆိုလို့ရှိရင် comment မှာကိုဘာရလိုက်တယ်လဲဆိုတာကိုရေးပြပါအကယ်၍ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာ Facebook မှာကြည့်နေတာဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကို like and share လုပ်ပေးပါ YouTube မှာကြည့်နေတာဆိုလို့ရှိရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ဒါမှသာကျွန်တော်ကလူငယ်တွေအတွက်အကျိုးရှိမဲ့ဗီဒီယိုတွေကိုနေ့တိုင်းစက်တိုက်လုပ်နိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကိုညံလဲအောင်ပါ